အားလုံးပဲမင်္ဂလာပါဆရာမင်းမြတ်သူရာရဲ့ဇာပလင်မင်းအောင်နဲ့တက်တော်ဒီပုံမြင်အပိုင်တဲ့ဒီနေ့မှာတော့ကျွန်တော်နဲ့စုံတော်ဥပုပ်ကအင်းစိန်ဆရာဒီမှာစုံတော်မင်းကြီးရဲ့စုဖို့ဂျိန်မောင်ချင်းကိုမခံလို့တဲ့ခါမှာဇာပလင်မင်းအောင်နေတိုင်းဟာအမတ်ခွန်နဲ့အာတော်ကလန်ကြောင်မြောင်းနေကိုဖို့စကားစိုးလေးကိုမောင်းနေပြီးထွက်လာခဲ့တယ်ကြောင်မြောင်းနေအိမ်ကိုရောက်တဲ့ခါမှာဇာပလင်မင်းအောင်ကိုမတွေ့ရပဲတခါမှဆော်ရွက်တွေ့ကိုမြင်တဲ့ခါမှာဖတ်ကြည့်တဲ့ခါမှာတင်ငန်းကျုံကဘာဘာကြီးချမ်းမှာယောဂလေ့ကျင့်နေပြို့လိုက်ခဲ့ကြပြီတော့အသည့်လုံးရေးသားထားတယ်ကျွန်တော်တို့စုံတော့ကြုံနေရောက်ကဇာပလင်မင်းအောင်ယောဂလေ့ကျင့်နေဆိုတဲ့တင်ငန်းကျုံဘာဘာချမ်းကြီးကိုလိုက်ရတယ်လမ်းခေးမှာစုံတော့ဥပုပ်ကကျွန်တော်ရဲ့ဘက်ကိုလဲတယ်ကိုမင်းအောင်လေ့ကျင့်နေယောဂဆိုတာဘာလဲဗျတိုင်းပညာတမျိုးလားအတိလုံးမိတဲ့ခါမှာကျွန်တော်ကခေါင်းရံနေကျုပ်လည်းမသိဘူးပြုတ်ကိုခန္ဓာတစ်ခုလုံးကော့လန့်ပြီးကုန်းကွာနေရပဲမြင်ရတယ်အဲ့ဒီခါမှာစုံတော်ဥပ္ပဟုကမျက်မှောင်ကြုံနေဇာပလင်မင်းအောင်ကိုတိုင်းအချိန်ပေးပြီးလေ့ကျင့်နေရဆိုတော့ယောဂလေ့ကျင့်ခံဟာနေနေရရလေ့ကျင့်ခံတော့ဟောက်ရမတူဘူးဗျဒီတခါတော့ကျုပ်တို့ယောဂနဲ့ပတ်သက်ပြီးဆက်စုကြည့်အောင်ဗျဒီလိုနဲ့ကျွန်တော်စုံတော့ကျွန်တော်ကသင်္ကန်းကျုပ်ဘက်မှာရှိတဲ့ခလာဖိုကြီးဘာဘာကြီးရဲ့တရားချက်ကိုပြောခဲ့တယ်တရားချက်ကြီးကကျေဝွန်ပြီးအရေးအဝါသာကောင်းတယ်ကျွန်တော်ကတရားချက်တွေကိုကောင်းအောင်ဝင်တဲ့ခါမှာချက်ကြီးရဲ့တနေရာမှာရှိတဲ့ရေခန့်ကြီးအနေရောက်ရှိလာခဲ့တယ်ရေခန့်ထဲမှာကြာပြူကြာနေပန်းများပေါနေတယ်ရေခန့်ဆက်မှာဇာပလင်မင်းအောင်ကယောဂလေ့ကျင့်နေဇာပလင်မင်းအောင်ကကံရီပင်ကိုမျက်နှာမူပြီးလက်အုပ်ချိပြီးညာချိကိုအစွမ်းကိုမျက်နှာတလောက်မြင့်ထားတဲ့ခါမှာအလွန်ခက်ခဲတဲ့ကိုနိကိုဟန်တာဖြစ်ကြောင်းတွေ့ရတယ်ဇာပလင်မင်းအောင်ကကျွန်တော်ရောက်ရှိနေကြောင်းသိတော်လဲယောဂလေ့ကျင့်ခံကိုပြီးဆုံးအောင်လေ့ကျင့်နေဇာပလင်မင်းအောင်ကယောဂလေ့ကျင့်ခံများပြုလုပ်ပြီးတဲ့ခါမှာအဝစားလဲပြီးကျွန်တော်နဲ့တို့လိုက်ပါလာခဲ့တယ်ကျွန်တော်ကထပ်ပြီးတိတ်မကြခင်မှာဇာပလင်မင်းအောင်ကယောဂဆိုတဲ့စကားထိပ်ကစီလုံးခြင်းလို့ဖြစ်တယ်ဗျယောဂကျင့်နေဆိုတာခန္ဓာကိုယ်ရဲ့အသက်ရှင်မှုရဲ့စိတ်ရဲ့ဖြစ်စဉ်ရဲ့ဆက်စပ်မှုရှိတာကိုမူတည်ပြီးတော့ယောဂကျင့်စဉ်တွေဖြစ်ပေါ်လာတာဗျအိန္ဒိယမှာယောဂကျင့်စဉ်တွေပေါ်ပေါက်ခဲ့တာဖျားမပွင့်မိကြတဲ့ကဗျယောဂကျင့်စဉ်ဟာတိလသမားတွေတရားတွေကိုအခြေခံပြီးတော့ဇန်အစင်ရှစ်စင်အထိပေါင်းမြောက်နိုင်ခဲ့တယ်။ဒါပေမဲ့ဒီဇန်တရားတွေဟာလူရဲ့အာယုံသိမှုနယ်ပယ်အတွင်းမှာပဲရှိသေးတဲ့အတွက်ဗုဒ္ဓဘုရားရှင်ဟာနဝမမြောက်အစဉ်ရှိတဲ့ဝိပဿနာဉာဏ်အစဉ်ထိပေါင်းမြောက်အောင်မြင်ခဲ့တယ်။အဲဒီလိုပြောတဲ့ခါမှာအိုးဘော်ကကိုမင်းအောင်ကိုမင်းအောင်လေ့ကျင့်နေတဲ့ကိုလန်ခါပီလေ့ကျင့်နေတဲ့ယောဂလေ့ကျင့်ခန်းတွေဟာဗုဒ္ဓဘုရားရှင်ရဲ့ကျင့်စဉ်တွေနဲ့ဆက်စပ်နေရတော့အံ့ဩစရာပဲအဲ့ဒီခါမှာဇာပလင်မင်းအောင်ကယနေ့ခေတ်ယောဂကျင့်စဉ်တွေကသီလသမားတွေလန်ကုန်အချိန်မကန်တော့ဘူးဗျလူသားတွေရဲ့စိတ်တည်ငြိမ်အေးချမ်းပြီးတော့အသက်ရှင်ကျန်းမာရေးကိုသာအခြေခံနေယောဂကျင့်စဉ်တွေကိုလေးလလိုက်စားတဲ့ခါမှာခန္ဓာကိုယ်တစ်ခုလုံးပျော့ပြောင်းပြီးတော့ကျန်းမာကြံခိုင်မင်းယနေ့ကမှဆိုရင်တော့ကြောင့်တောင့်တင်းနေတဲ့ကြောသားတွေပြေရောသွားမင်းနောက်ပြီးတော့ယောဂကျင့်စဉ်မှာပါတဲ့စနစ်တကျလေးစုဆိုင်ခြင်းတွေကြောင့်ခန္ဓာကိုယ်မှာရှိတဲ့အစိတ်တောက်တွေပြေပြောက်သွားနိုင်တယ်ပြီးတဲ့ခါမှကျွန်တော်ဆောင်းတော်ကြောင့်မောင်းနေလာတဲ့ဖို့စကားလေးကကံတော်ကြီးဆောင်ကိုရောက်ရှိလာခဲ့တယ်ကံတော်ကြီးတနေရာရောက်တဲ့ခါမှာရေစမ်းမှာလူများစုအောင်နေတဲ့ခါမှာဥပဟုကကားကိုအချိန်လျှော်တယ်။ရေနေပြီထင်တယ်ပြို့အဲ့ဒီခါမှာဇာပလင်မင်းအောင်ကကားကိုရခိုင်ပြီးရေစမ်းကိုဆင်းတယ်။ရေစမ်းမှာရှိတဲ့လူအများစုအောင်နေနေရာမှာရေနေပြီသိဆုံးနေရရှိတဲ့လူတယောက်ကိုတွေ့ရတယ်။အဲ့လူရဲ့နေမှာက
ကျွန်တော်တို့ရဲ့မိတ်ဆွေကြီးပလေးအစ်စမတ်တော်ဥပ္ပဆောင်းအမရတယ်ဥပ္ပဆောင်းကကျွန်တော်တို့လူစုကိုမမျှော်လင့်မဲတွေ့တဲ့ခါမှာဝမ်းသာသွားတယ်ဒီလူရဲ့နာမည်ကဥပ္ပထူလို့ခေါ်တယ်ဗျဘကောဘက်မှာစီဆက်ဆန်ဆက်တွေ့အများကြီးပိုင်တဲ့တတိတယောက်ပေါ့ဗျအခုတော့ကန်တော်ကြီးထဲမှာရေနစ်ပြီးဆုံးချပြီဇာပလင်းမြောင်ကဂျုံပလီယာမောစိတ်စိကတ်တလေးကိုမင်းကြီးဆိုင်ခွာတယ်ဥပောက်စာတိတ်ဆုံးသူရဲ့ကြောင့်ကိုသိနေရပေါ့ဥပောက်စာကခေါင်းငိမ့်နေဟုတ်တယ်ကိုမင်းအောင်တိတ်ဆုံးသူပျောက်ဆုံးသွားကြောင်းလွန်ခဲ့တဲ့တပတ်ကပဲပလိထလာမှလာပြီးတိုင်ချပွေထားတယ်ဇာပလင်းမြောင်ကတိတ်သူရဲ့နေမှာဒူးတောက်ထိုင်နေဒီလူဟာရေနစ်ပြီးတိတ်လာမဟုတ်ဘူးဗျအသက်ခံရတာပဲပလိအစ်စမတော်ဥပောက်စာမျက်လုံးပြသွားတယ်ဟုတ်ရဲ့လားကိုမင်းအောင်လူတန်းမှုဆိုရင်ကျိုးတို့ပလေတွေအလောက်လျှောက်အောင်ပါပဲဇာပလင်းမြောင်ကတေသူရဲ့လက်နှစ်ဖက်ကိုတေချာခြင်တွေကြည့်တယ်ဒီမှာကြည်စမ်းဥပေါ့ဆာတေသူဟာလက်သေးလေးကိုပစံနဲ့ခြိုက်ထားတယ်ဗျလူတွေဟာစိတ်ညစ်တဲ့အခါစဉ်းစားတဲ့အခါလက်သေးလေးကိုခြိုက်လိရှိတယ်တေသူရဲ့လဝက်လက်ငါးချောင်းစလုံးမှာလက်သေးခရလေးတွေတွေ့ရတယ်လေရပါမှာတော့လက်သေးကရတွေမတွေ့ရဘူးဗျအတိလို့ပြောတဲ့ခါမှာပလေးအစ်စပတ်တော်ဥပ္ပဆာကငါးကြိုက်ထားတာမဖြစ်နိုင်ဘူးလားဇာပလင်းမြောင်ကခေါင်းရံနေမဖြစ်နိုင်ဘူးဗျငါးကြိုက်ထားရဲ့လက်တွေကျုပ်အများကြီးမြင်ဘူးတယ်ငါးကြိုက်ရင်လက်သေးတစ်ခုလုံးပတ်သွားနိုင်တယ်တေသူရဲ့လေရပါမှာလက်သေးကရတစ်ခုမှမရှိတာထူဆန်တယ်ဗျတေသူဟာရေမုန်းတည်တဲ့လက္ခဏာမရှိဘူးတေသူရဲ့ညာဘက်လက်ကောက်ဝတ်မှာပုံးပေးရလေနည်းနည်းလေးသာတွေ့တယ်တေသူဟာနှလုံးသွေးရပ်ပြီးသိရပဲဖြစ်လိမ့်မယ်တေသူကိုခွဲစိတ်ပြီးအဆုတ်သေးရုံဝင်နေရမတွေ့ရင်ကျုပ်ပြောတဲ့အတိုင်းမှန်နေပြီပေါ့ဗျာဒီတော့ဆရာဝန်စီကဈေးစာကိုရောက်အောင်အမြန်ဆုံးကြိုးစားပြီးတော့ဈေးစာရရင်ကျုပ်ကိုဆက်သွယ်ပါအတိလို့ပြောပြီးတေသူရဲ့နေကပြန်လဲတခါလာပြီဖို့စကားပေါ်တည်းနောက်တနေ့ရောက်တဲ့ခါမှာပလေးအစ်စပတ်တော်ဥပေါ့ဆာကမှုကင်းဆရာဝန်ရဲ့စစ်စစ်ချက်ရားတဲ့ခါမှာဇာပလင်းမြောင်ထံကိုရောက်ရှိလာပြီးဈေးစာကိုပြတယ်ဈေးစာမှာအောက်ပါတိုင်းဖြစ်တယ်တေသူရဲ့အဆုပ်ထွင်ရေဝင်တာမတွေ့ရပါမိမြောက်ပြီးရေနဲ့မို့ပြီးလက္ခဏာမတွေ့တဲ့ခါမှာရင်းနှီးမောင်ရဲ့သိဆုံးခြင်းမဟုတ်ဘဲရုပ်တရက်နှလုံးအောင်ရပြီးသိဆုံးခြင်းဖြစ်နိုင်တယ်။အစာအိမ်မှာအစာများချောက်ခန်းနေပြီးဘာစိတ်ကောမှမတွေ့ရပါ။ခန္ဓာကောမှတခြားသောအင်္ဂါစိတ်ပိုင်းများကောင်းမွန်ပြီးသိသူရဲ့ယောဂလက္ခဏာဆို၍နှလုံးယောဂသာရှိရန်သူတယ်။ဒေါက်တာလာမျိုးဇာပလင်းမြောင်ကဈေးစာကိုဖတ်ပြီးတပြင်းကိုကြားတယ်ကျုံတဲ့နေတိုင်းလူသားမှုတီတခုဆိုတာတိတ်ကြတော့ပြီပေါ့တိတ်သူနဲ့ပတ်သက်လို့ခမည်းတိတ်တာသမျှကျုပ်ကိုပြောပြပါအဲ့ဒီခါမှာအင်စပက်တာဥပောက်စာဟာတိတ်သူရဲ့မိဟာဥပထူလို့ခေါ်ပါတယ်သူဟာဘကောဘက်မှာစီဆက်ဆက်ဆက်တွေပိုင်းနဲ့တတိတယောက်ပြလွန်ခဲ့တဲ့နှစ်ကနှလုံးရောဂါအပြင်းနဲ့ရလို့ရန်ကုန်ဆေးရုံကြီးမှာပြရင်သူနာပြုဆရာမမမြနွယ်နဲ့ရင်းနေခဲ့တယ်။မမြနွယ်ဟာအသက်30ဝန်းကျင်လောက်ရှိပြီ။ချောမလာပါတဲ့မိန်းမတယောက်ပြ။ဥပသူဟာစိတ်ကူရင်မမြနွယ်ရဲ့ကြောင်မြောင်မလော်ကုန်လန်ကနေမှာနေထိုင်ခဲ့တယ်။သူနာပြုဆရာမမမြနွယ်ဟာဥပသူကိုပြောဆိုနေရဆိုပေမဲ့အများအမေမှာသူတို့နှစ်ယောက်တိတ်တိတ်ပုံညာနေလို့ပြောတယ်။မမြနွယ်လို့အင်မတန်ချောမလာပါတဲ့မိမမျိုးနဲ့အတူနေရတဲ့ဥပတုကိုအပြစ်မပြောချင်ပါဘူးဗျာလွန်ခဲ့တဲ့တပတ်လောက်ကမမ်းမြနွယ်ဟာတောင်ွေခက်ကိုရောက်ပြီးဥပတုလမ်းလျှောက်ရာကပြန်မလာလို့လူပြောင်းမှုနဲ့တိုင်ကျသွားခဲ့တယ်။ဒါကြောင့်မမ်းမြနွယ်အင်ကိုကျိုးကိုရိုင်သွားပြီးစစ်ဆေးခဲ့သေးတယ်။အတိလို့စစ်ဆေးရင်ဥပတုရဲ့စာကြည့်ခန်းကိုတော့ကတ်ထားလာမြင်တယ်။အဲ့ဒီနေ့ကဥပထူရဲ့ခန္ဓာကောင်ပ
ဖွင့်ကြည့်ချင်တယ်လို့ကျုပ်ကိုယ်တိုင်ဒေါ်ပင်ကလာကိုခေါ်ခဲ့တယ်။အတိလို့ပြောပြတဲ့ခါမှာဇာပလင်းမြောင်ကတပြင်းကိုကြားတယ်။ကိုပေါ့ဆာပလိသားတွေကိုအဖို့ခေါ်မတော်ဘူးလား။အတိလို့မိတဲ့ခါမှာဥပေါ့ဆာကအရင်တော့ကခေါ်လို့ရှိပါတယ်။ဒါပေမဲ့သူတို့လိုက်လာရင်ဒဲလုံးဆောင်ပြောက်ကုန်တတဲပြဒီလိုနဲ့တော့ပင်ကလာကိုခေါ်ပြီ။အိုးဘသူရဲ့စာကြည့်ကန်းကိုဖွင့်တဲ့အခါမှာအခန်းထဲမှာလက်နေသမီးတစ်လုံးနဲ့ရိုင်လက်ဆောင်စာဆောင်ကိုတွေ့ရတယ်။အဲဒီစာကိုဖတ်ကြည့်တော့အိုးဘသူဟာမမ်းမြနွေရင်တော်ကြီးအတွက်အိမ်ပေါ်ကဆင်းသွားကြောင်းသူ့ရဲ့ယောဂဝေဒနာလည်းမတတ်တာကြောင်းဒါကြောင့်လူလောကကြီးမှာနေရတာအလွန်စိတ်ဆင်းရဲလာကြောင်းသူနဲ့တူလက်နေဆက်ရိုက်ပြီးစာဆောင်လည်းပါသွားကြောင်းဒီစာကိုမမ်းမြနဲ့ထန်ကုန်တနေ့နေ့တော့မရောက်ရောက်အောင်ပို့ပေးမယ်ဆိုတဲ့အကြောင်းပါတယ်ဗျတကယ်တော့ဒီကြောင်းလေးကိုရက်ွက်ထဲမှာစုံမှန်ကြည့်တော့မမ်းမြနဲ့ဟာဒေါက်တာဝင်းဆိုးဆိုတဲ့လူနဲ့မမျှော်လင့်မဲ့တွေ့ပြီးလက်ထပ်တော့မယ်လို့သိရတယ်ဥပသူဟာမမ်းမြနဲ့ဒိတ်ဒိတ်ပုံဖြစ်နေဆိုတော့မမ်းမြနဲ့လက်ထပ်မဲ့ကိစ္စကိုသိတော့အတော်ခံစားလိုက်ရပုံရတယ်ဒါကြောင့်လေသူ့ကိုယ်သူတည်ရလို့ကြိုးစားလိုက်တာဗျအဲ့ဒီလိုပြောပြတဲ့ခါမှာဇာပလင်းမြောင်ကမျက်မှောင်ချုပ်ပြီးနားထောင်နေ။ဩဘသူသူ့ချစ်သူစီကိုရေးလိုက်တဲ့စာကိုကြုတ်ဖက်ခြင်းနေ။အဲ့ဒီခါမှာဥပေါ့စာကသူ့ရဲ့အိမ်ထဲမှာတိတ်ကြွားညက်ထားတဲ့စာရွက်တရက်ကိုဇာပလင်းမြောင်ကိုထုတ်ပေးတယ်။ဇာပလင်းမြောင်ကစာကိုဖတ်ကြည့်တဲ့ခါမှာညမလေးညာနေဒီစာကိုဖတ်နေတဲ့အချိန်မှာအကိုကြီးကအဝေးတနေရာကိုရောက်နေပါပြီ။မမ်းမြနယ်အကိုကြီးကိုစေတနာမေတ္တာပြင်းနဲ့ပြုစုယူရပေးတာကျေးဇူးတင်ပါတယ်။ဒါပေမဲ့အကိုကြီးရဲ့ယောဂဝေဒနာကမတက်တာလားဘူး။အကိုကြီးလူလောကမှာကြာကြာလေးမနေရတော့ပါဘူး။အကိုကြီးလိုလူမျိုးဟာမမ်းမြနယ်နာမှာရှိရင်မမ်းမြနယ်ရဲ့အချစ်ကြီးလမ်းမှာအနောက်ချက်ကြီးလို့ဖြစ်နေမှာပါ။ဒါကြောင့်အကိုကြီးဒီနေရာကထွက်သွားခဲ့တာပါ။အကိုကြီးမကြမ်းပြီးမမ်းမြောင်နဲ့စီကိုနောက်ဆုံးဆောင်ပို့ပြီးမင်းအဲဒီစာဟာအကိုကြီးဘွားအတွက်နောက်ဆုံးရေးတဲ့စာပါ။အကိုကြီးအတွက်မမ်းမြောင်နဲ့အနောက်ချက်မဖြစ်စေချင်လို့ဒီလမ်းကိုကျွေလိုက်ရတာပါ။အကိုကြီးကိုခွင့်လွှတ်ပါ။ကျွန်တော်ကသိသူဥပထူရဲ့ဇာတ်ဖတ်ပြီးစိတ်မကောင်းဖြစ်မိတယ်သူကမြအိုကြီးအိုမအရွယ်ရောက်မှအိမ်ပေါ်ဆင်းပြီးတိလန်းကိုတွားရရှာတယ်အဲ့ဒီခါမှာပလေးအင်စပတ်တော်ဥပေါ်ဆာဟာဆက်လက်ပြီးမမ်းမြနယ်ဟာအိမ်တော်ပြုတ်ရေရချက်ရှိရဆိုပေမဲ့ဥပထူပေါ်အတော်တင်ရောတင်ရှိပုံရတယ်ဗျသူ့ကိုချီရတာစိတ်မကောင်းစရာဗျဥပထူပျောက်တယ်နေကစားပြီးမြည်ရင်နဲ့မျက်ခွန်းဖြစ်နေတယ်။ဥပသူကအမြန်တွေးအောင်ရှာပေးဖို့လေပလေးဘွဲကိုမြစ်တရက်ခံရှာတယ်။မမ်းမြနယ်နေတယ်လေတဆွတ်တမြဥပသူရဲ့တရင်ကိုစုံစမ်းနေ။အတိလို့ပြောတဲ့ခါမှာဇာပလင်းမြောင်ကခေါင်းငိန်နေ။ဒီတော့ဥပောက်စားတို့ဘာလို့ဆက်ပြီးစုံစမ်းတယ်လဲဗျ။ကျုပ်တို့လည်းအနာမနေပါဘူးဗျ။အင်းစိန်စေယုံရန်ကုန်စေယုံနဲ့ဘကုကစေယုံနေကိုနေစဉ်ဖုံစားပြီးဥပထုနဲ့ဆင်တူတဲ့အလောင်းရောက်လာခြင်းရှိမရှိမေးမြန်းခဲ့တယ်ဗျဒါပေမဲ့ဘာကြောင့်မှမထူပါဘူးဗျဒီလိုနဲ့နောက်တစ်နေ့ကမှဆရာမမမ်းမြနဲ့စီကိုစားလိုက်ကနေဥပထုကြီးလိုက်တဲ့စာတဆောင်ထက်ရောက်လာတယ်အဲ့စာကိုလည်းကျွန်တော်ကူထားတယ်အဲ့ဒီလိုပြောပြီးဇာပလင်းမြောင်ရဲ့လက်ထဲကိုထည့်ပေးတယ်ဇာပလင်းမြောင်ကစာကိုဖတ်တဲ့အခါမှာချစ်တော်မမ်းမြနယ်အကိုကြီးလူလောကမှာရှိနေရင်မမ်းမြနယ်ရဲ့ဘဝရှိရေးအတွက်အနောက်ရှက်ဖြစ်မယ်ဆိုတာသိကြနေပြီ။နောင်ဘဝမှာပဲပြန်လဲဆုံတွေ့ကြမယ်။အကိုကြီးဘဝကိုအဆုံးစီရင်လိုက်ပါပြီ။ဘာထူအတိလို့တွေ့ရတယ်။ဇာပလင်းမြောင်ကစာတော်လေးကိုဖတ်ပြီးဒီစာကိုဖတ်ကြည့်ရင်သူ့ကိုယ်သူတက်တယ်ဆိုတော့တိတ်ချသွားပြီပေါ့။ဥပထွေလက်မကတော့စိတ်တိုက်ခိုက်ပြီးတုန်တုန်ရင်နဲ့ရေရလို့တင်နေတ
ိတ်ပြီးမပြေးတာဘူးအတိလို့ပြောတဲ့ခါမှာအင်စပက်တာပေါ်စားကဒီရထွက်မဖူဟာနဲ့ဗျာအင်းစိန်စီယာနီကလက်ရေးပါလက်ကူကအိုဘတ်သူရဲ့လက်မဲ့ဖြစ်ကြောင်းအတိပြုပြပါပြီလူလောကမှာဖြစ်တဲ့တဘာဝမျိုးပါဗျာအိုဘတ်သူဟာသူ့နဲ့ဒေတိပုံဖြစ်နေတဲ့မိမကအတိကလေးယောက်ျားယူရမယ်ဆိုတော့သူ့ကိုပြောစုံမဲ့သူမရှိတော့ဘူးဆိုပြီးစိတ်အားငယ်လာမယ်နောက်ဆုံးတော့ကိုအဆုံးစီရင်တဲ့အထိဖြစ်သွားတော့တာပါပဲမမ်းမြနယ်လေးတနာစရာဗျာသူဟာမတက်တာလို့အိမ်အောင်ပြောရပေမဲ့အိုဘသူကတော့အကူကြီးတယောက်လို့တန်ရုံးစင်ရှိပုံရတယ်မမ်းမြနယ်ဟာတောင်ဝေကတ်ကိုတနေ့နှစ်ခေါက်သုံးခေါက်လာပြီးအိုဘသူနဲ့ပတ်သက်တဲ့တဲ့င်းထူမထူမေးမြန်းကြတယ်အဲ့ဒီခါမှာဇာဝလင်းမယောင်ကခေါင်းရည်နေအိုဘဆာခမားအထင်မှားနေပါပြီဗျာဒါဟာကိုတိတ်ချောင်းကြက်စင်မှုမဟုတ်ဘူးပြပီနဲ့အတက်ခံရတဲ့အမိုးပြအိုဘသူဟာရင်းနေမော်ပြီးသိဆုံးတော့မဖြစ်နိုင်ဘူးလို့ဈေးစာမှာအတိအလင်းဆိုထားတာပဲဇာဝလင်းမယောင်ရဲ့စကားကြောင့်အိုဘဆာကတဘောမတွေ့ရနဲ့လူတမ်းမှုဆိုတော့ချုပ်တော့အလောက်လျှော်အောင်ကိုမယောင်ကလူတမ်းမှုဆိုတာဘယ်လိုမျိုးတက်တည်ပြမှာလဲကိုတိကျောင်းကျစီမှုဆိုပြီးအမှုပရင်အတိလို့ပြောတဲ့ခါမှာဇာဝလင်းမယောင်ကအိုးပေါက်ဆာရဲ့မိသားကိုဆူဆူရဲရဲကြည့်တယ်ဒီမှာအိုးပေါက်ဆာခမားဟာ play inspector တယောက်လောက်ပြီးဒီလိုတာဝန်မဲ့တဲ့စကားမျိုးပြောရလားခမားတို့လိုအလုပ်တာဝန်ကိုပေါပေါတန်တန်သဘောထားရလူတွေကြောင့်မတရားလုပ်တဲ့လူတွေလူလောကမှာတဖြည်းဖြည်းများလာတာပဲ play တို့ရဲ့ဥပဒေသားမှာလူတမ်းမှုလို့မတင်ခါဖြစ်ရင်တရခန့်ကိုမရရအောင်ကြိုးပမ်းဖော်ထုတ်ရမယ်ဗျာအတိလို့ပြောတဲ့ခါမှာအင်စပက်တာဦးပေါ်ဆာခေါင်းကုပ်သွားတယ်ဒါဆိုရင်တရခန့်ကိုဘယ်လိုဖော်ထုတ်မလဲဇာပလင်းမြောင်ကတပြင်းကိုကြားတယ်တရခန့်ကိုကျုပ်လက်ရဖန်စီပေးပါမယ်ကျုပ်ကိုဆရာမမမ်းမြနယ်အေကိုသားလိုက်ဖို့ပေးပါပြီးတဲ့ခါမှာတော့ကျွန်တော်တို့စုံတော့ကျုပ်စုစုကအင်စပက်တာအိုးပေါဆောက်ကိုခေါ်ပြီးကြောင်မြောင်မလောက်ကုန်းလန်းကိုထွာလာခဲ့တယ်။မလောက်ကုန်းလန်းထဲမှာရှိတဲ့နဒတ်အင်ကြီးတလုံးရှိရောက်တဲ့ခါမှာအိုးပေါဆောက်ကကားကိုရခိုင်းတယ်။ကျွန်တော်တို့လူစုကားပေါ်ကဆင်းပြီးအိမ်ဘဝရောက်တဲ့ခါမှာအိမ်ထဲမှာချုံမော်လာပါတဲ့မိန်းမတစ်ယောက်ထွာလာတယ်။အဲ့ဒီမိန်းမရဲ့ရုပ်စင်းသက်တမ်းကိုကြည့်ပြီးအိုးပေါကမမ်းမြနဲ့ဆိုတဲ့သူနာပြုတ်ဆရာမထင်တယ်လှလိုက်တာဗျာရုပ်ရည်ရောကုလုံးကုပေါရောအပြစ်ပြောစရာမရှိဘူးဗျာမြမမင်းကလေးတွေမှာသူ့လိုအရာမောင်မျိုးရှာတယ်ဗျာကျွန်တော်တို့စုံတော့ကြောင်များကိုမြင်တဲ့ခါမှာမမ်းမြောင်တွေကဘာကိစ္စများရှိလို့လဲရှင်အဲ့ဒီခါမှာ play inspector ဥပပေါဆာဟာဟောဒီဆရာတွေကအင်းစိန်ဆရာတွေကစုံတော့တွေပါဥပထူသိဆုံးတာနဲ့ပတ်သက်လို့မမ်းမြနယ်ကိုမင်းမြန်စရာရှိရဆိုလို့မမ်းမြနယ်ရဲ့ချူတာလေးမျက်နှာအနှဲငယ်တင်းမာသွားတယ်။အကိုကြီးတို့ဝမ်းနဲ့ပူဆွေးနေရတဲ့ထဲမှာအိမ်ပန်ဝင်းချင်းကလူတွေကလည်းကျမကိုစိန်နှောင်းချက်ဖြစ်အောင်အမျိုးမျိုးလှောက်ကြတယ်။ပလိတ်တွေကလည်းအမျိုးမျိုးစစ်မေးပြီးပြီးဘော်ရီများမေးစရာချန်သေးလို့လေ။ဇာဝလင်းမယောင်ကမမ်းမြနယ်ကိုကြည်ကြည်စွာကြည့်တယ်။အမှုမှန်ဖြစ်ဖို့စ조사ရတာဘလိတ်တွေရဲ့တာဝန်ပါမမ်းမြောင်တွေကဇာပလင်းမြောင်ကိုမျက်မှောက်ချုပ်ပြီးကြည့်တယ်အခုကြီးသူ့ဘာသာအဆုံးစီရင်သွားပြီပဲတည်တဲ့သူကတော့တည်ပြီပဲရှင်ဇာပလင်းမြောင်ကတပြင်းကိုချတယ်အိုဘသူဟာသူ့ကိုယ်တိုအဆုံးစီရင်ချင်လို့ရေထဲကိုခုန်ချသွားတာမဟုတ်ဘူးသူ့တဘာလို့ချလို့တည်ဆုံပြီမရေထဲကိုပြစ်ချထားတာဖြစ်တယ်။အတိလို့ပြောတဲ့ခါမှာဇာပလင်းမြောင်စကားကြောင့်မမ်းမြောင်တွေကမျက်လုံးများပြူဝိုင်းသွားတယ်။မဖြစ်နိုင်တာရှင်။အခုကြီးလို့လူယုတ်ကြီးတယောက်ကဘဒုတ်တက်မှလည်းသူ့မှာရန်သူမရှိဘူး။အဲ့ဒီခါမှာဇာပလင်းမြောင်ကရန်သူရှိမရှိမကြမီသတိပြနိုင်မှာပါ။မမ်းမြောင်တွေကဇာပလင်းမြောင်စကားကိုယုံကြည်ရမရှိပဲ။ရှင်တို့ကစုံတော့တည်ပြီ
sẽ cố gắng nhà bé, ô bà được cô lại, tôi có tổ, ở sống sinh nhật chồng, sau này xong chỉ khi nhà bé, sau thời gian cô, ở khán em mà tôi nhà bị đổ, trên này sau xong cô, ô bà thu, sau này con này bố đấy, ô bà được gì cả sau này cô, lần này sẽ nhà nhà bé mẹ, ở sau mà, ô bà thu là mẹ, thu là lấy tiền, ô bà thu là mẹ, không mà hậu, tiền nó sẽ là gì cả, lấy bà được cô đấy, sẽ xem chỉ hụ lá, chỉ cháu này cô.Inspector Obosa, the Abbey. At the Luper Kama, Obosaga, way up. Oba to ye dore, son of Sango, Jopia like you abbey. Lay by the Guile, Oba to a lamacello, lacamari, Tabi me, Joey Missiga, Mamma Nego, Sisigin Lulu, Dore. Obosa is Kajang, Mamma Nega, Genoto, son of Tomago, Melulazwa, Gide. She no Jamago.谁谁也啊要你啊啦。阿弟罗没得卡吗这种你说到我不好没那里没那里过。阿那里卡吗阿弟你啊吗这边就是包大的。大便没啥不能没有个没那里这个过没批评。我把土爷脑松一来的三那三十楼来你是要大的。阿弟来你是就去见你。阿弟罗不得卡吗慢慢来个，俺我接的。今朝都送到庙口，一看的看过靠大的，俺的一看也等你阿妈，乌兰皮亚，兰尼斯德隆西的，啥不哩没有个，兰尼斯哥，俺你个这边慢慢来呗，来的。第兰尼斯哥慢慢来，阿东就对的啦，慢慢来个，看下的，真几时也行，兰尼斯哥五百多块也得的，这么大的嘛。兰尼斯哥，来表内道，没提不服。阿弟罗伯的卡玛，啥不哩妙啊？讲过，这是怎样呢？讲比，大叔言道，第一波的个，阿看那个，几千把的嘞。慢慢那个，讲人呢？阿波的嘛，这么一看是吧嘞？先头，几千也几把。阿弟罗表比，阿波的可大嘞？阿波的嘛是嘞？阿看的卡玛。格天的老内，曼内公，比如沙地罗哥对阿哩，眉毛都也，阿东东面嘞对阿哩，早哩没有看，都买一看内嘛，来杯鸡酒杯，慢慢内也格天内嘛，都到他家边，中个内只也，高一码起来，不龙台面是谁的？不龙内的大哥，来内不得杯鸡杯，他也嘛他也杯，哎，俺这个要的看嘛，也是不到。我报啥工？就讲咯，是阿妈慢慢来过，阿那拉皮一边，都看面对对对，谁先眼里睛嘛？就图个，阿老家别的路偏那边，啥不哩没有个，总不哩阿毛在谁来过，明天才跑的。这一看过，就苦悲攀比把眉，阿弟路表的看嘛，我报啥把问，就图阿路面容不大的，是阿妈慢慢来个。我做呢，这一看，半杯没好了，这一看啊，不对嘞，啥不哩没有啊，慢慢来，慢慢搞，细细记得。这一看啊，慢慢来，过来八杯，对吗？慢慢来，俺没得苦过，不老陪，比比爷爷，真是妹妹，得了咱们家呢，俺没说了，没事吧？不偏，俺得了漂亮看吗？慢慢来个，免得。每个人别大比，啥不哩没有个，多大的几几的，是，这么一空的高个，阿达罗说下来大比，这么罗，都拿表是阿妈掉个，罗那个变得么拉些，是个，阿达一片木内，得压碎了压的侬，啥不哩没有个，慢慢那个，所在比几的，对嘛，慢慢的，就那没，啥不哩没有变，是样的嘛。就来了么？包两亩，这亩嘛没起步，慢慢来一亩哈，阿弟阿妈吧，都拿表是阿妈条个，路那个八张得来说咯，老爸张包边，我爸图哈，阿达阿妈看，偷偷慢慢打的，慢慢来哈，我爸图也，谁人欧啥的个路见的，到达文松那里，阿面说来得见的，慢慢来都，吃两个嘛，我爸图个，阿老些便宜的。打仗嘞，我把土狗先别来打包。俺弟老表来看嘛，
မမ်းမြနယ်ကအဲဟိုချိန်တယ်ရှင်ကျမတို့ဘာကြောင့်မတရားဆွဆွေနေရလဲအဲ့ဒီခါမှာဇာပလင်းမြောင်ကဒီမှာမမ်းမြနယ်ကျုပ်ခမောက်ကိုမတရားဆွဆွေနေရမဟုတ်ဘူးခမောက်ဘလုံးမမငင်းနိုင်နဲ့တတိတောက်တာတခုကျုံမှာရှိတယ်တေတူဥပါတုကသူ့ကိုယ်တို့အဆုံးစီရင်တော့မယ်ဆိုပြီးစာနှဆောင်ရေးပို့ခဲ့တယ်ဒီစာနှဆောင်စလုံးကိုဥပါတုကိုယ်တိုင်လန်လေးဆက်နဲ့ရိုက်ခဲ့ရလို့လဲပြောတယ်ဒီလိုဆိုရင်လန်လေးဆက်ရဲ့လက်ခွက်ဒီမှာအိုဘထူရဲ့လက်ပုံရပဲရှိရမယ်ဒါပေမဲ့ကျုပ်ပြောရတာတခုခါတော့လန်လေးဆက်မှာအိုဘထူရဲ့လက်ပုံရရှိမနေဘူးမမ်းမြနယ်ရဲ့လက်ပုံရတွေပဲရှိရမယ်ဘာကြောင့်လဲဆိုတော့မမ်းမြနယ်ကလန်လေးဆက်ကိုကောင်းကောင်းမွန်မွန်ရိုက်တတ်တာပဲဒီမှာမမ်းမြနယ်ခမမင်းမနေတော့ဗျာလန်လေးစကလက်ပွေနဲ့ခမလက်ပွေရာတိုက်ဆိုင်ကြည့်လိုက်ရင်ခမငင်းလို့မရတော့ပါဘူးအတိလို့ပြောတဲ့ခါမှာမမ်းမြနယ်ကပစံအောင်သာပြတော့ပြီခဏကြာမှဝမ်းမတဲ့နဲ့ခြံကိုတယ်ချမမားပါပြီရှင်လောဘစော်ကပ်ပြီးဂျေစုရှင်ကိုလုံးချက်မိတာဒုက္ခရောက်ပါပြီအတိလို့ဝန်ခံတယ်ပလေးအစ်စပတ်တော်ဥပောက်စကမမ်းမြနယ်ကိုတော်မွေပလိထနာကိုခေါ်ဆောင်သွားခဲ့တယ်။ဘေးတဲ့ခါမှာဆုံတော်ဦးဘော်ကတိရခန့်ကိုဗန်းစင်းနိုင်တဲ့အထိမ်မန်းနေနဲ့ဒီနေ့နေ့လက်စားကိုမကူလန်ကချစ်တီထမင်းဆိုင်မှာကြုတ်ကျွေးမယ်ဗျ။ထမင်းဆိုင်ရင်ကိုမင်းအောင်ကတိရခန့်ကိုဘလို့ဒဲလုံစားကောက်တယ်ဆိုတာရှင်းပြရမယ်။အဲ့ဒီခါမှာဇာပလင်းမင်းအောင်ကတေတူဦးဘထူရဲ့ခန္ဓာကိုယ်မှာတန်တရားဖြစ်ပေါ်ရတဲ့တွေ့တယ်ဗျပထမဆုံးတွေးမိတာကဥပါတုဟာရင်းနေပြီတေတဲ့လက္ခဏာမရှိဘူးဒါကြောင့်သူ့တည်ဆုံးပြီးမှရေခန်ထဲကိုလာချသွားရဆိုတာပေါ်လင်းနေနောက်ပြီးတော့ဥပါတုရဲ့လက်သေးလေးမှာဒွားနဲ့ခိုက်ထားတဲ့အရာတွေတွေ့တယ်လက်ရပါမှာတော့မတွေ့ရဘူးတချို့လူတွေဟာလေးလေးနက်နက်စဉ်းစားတဲ့ခါမှာလက်သေးကိုခိုက်လို့ရှိတယ်စိတ်ညစ်တဲ့ခါလဲဒီလိုပြုံးမျိုးပြုံးလို့ရှိတယ်ဒါပေမဲ့လက်ရဘက်လက်ကတော့လက်သေးကရမတွေ့ဘူးလက်ရဘက်လက်ခဝဲမှာအနီဆက်လွတ်တရာတဲတဲလေးတခုကိုလည်းတတိပြုံးမိတယ်ဒီတော့ကောက်ချက်ချမိတာကဥပါသူဟာလက်ဝဲဘက်လက်ကအားနေရထွက်လက်ဝဲဘက်လက်သေးလေးကိုခိုင်မိတယ်လက်ရဘက်လက်ကတော့မအားဘူးလက်ခဝဲကိုတစုံတရာနဲ့ချုံနောက်ထားပုံရတယ်အတိလို့ပြောရင်စီကလက်လေးကိုမင်းကြီးချိန်ပါလေကျွန်တော်နဲ့ဆုံတော်ဥပဟုကဇာပလင်းမင်းအောင်ဆက်ပြောင်းမယ့်အကြောင်းများကိုစိတ်ဝင်စားစွာနားထောင်နေတယ်ဇာပလင်းမင်းကဆက်လက်ပြီးတကယ်တော့မမ်းမြနယ်ဟာအင်မတန်ညံ့ပြေတဲ့မိမားဗျဥပထုကိုလုံးချမို့အတွက်ကြိုတင်ချက်ဆိုင်မှုတွေအများကြီးလုပ်ခဲ့တယ်သူဟာအင်မတန်ကဂရင်ကြီးရဲ့ပေါ်လွန်တိုင်းမှာဥပထုရဲ့ညာဘက်လက်ကောက်ဝတ်ကိုတန်ကျုံနဲ့ချီပြီးထားခဲ့တယ်။ဥပထူရဲ့လက်ခဝဲကအနိစက်တွေဟာတန်ကျုံနဲ့ချီထားတဲ့အတွက်ဒဏ်ရာဖြစ်နေတာဗျ။ကျုပ်အင်ပေါ်တက်ကိုတက်ပြီးမမ်းမြနယ်ရဲ့ဂျုံကနေချီကိုဆစ်ဆဲတဲ့ခါမှာဂျုံကနေရဲ့ကောင်းရင်ကပုတ်လုံးတိုင်းမှာတန်ကျုံနဲ့ချီထားလို့ပုံပဲနေတာမြင်ရတယ်။အဲ့ဒီလိုပြောရင်သူ့ရဲ့စကားကိုတခဏရပ်ပြီးစီးကရက်ကိုမြင်နေတယ်။ပြီးတဲ့ခါမှာကျွန်တော်ကဝင်ရောက်ပြီမမ်းမြနယ်ဟာရုပ်ကလေးချောတလောက်အတော်ချောက်ဖို့ကောင်းတာပဲနော်ဆုံတော့ဥပဟူကြီးကလည်းကျုပ်တော့နေနေချင်းဒီမိမကိုချိန်တော်တာဗျသူနဲ့သာအတူနေရမယ်ဆိုရင်ဘာပဲလောက်ရလောက်ရလို့တောင်းတွေးနေသေးတယ်အတိလို့ပြောတဲ့ခါမှာကျွန်တော်ကရင်မော်တယ်ခမရမိမကြီးကိုတော့ချက်ချင်းမေ့သွားတယ်ပေါ့ခမရအတော်တင်းစားရှိတဲ့လူကြီးဗျစားပလင်းမောင်ကဆက်လက်ပြီးမမ်းမြနယ်ဟာအတော်လေရက်ဆက်တဲ့မိမားဗျဥပထုကိုခရင်မတန်ကျိုးနေချီထားပြီးအင်အားချင်းနဲ့အောင်နှစ်ရက်သုံးရက်အစာမကျွေးပေးထားတယ်။ဒါကြောင့်မှုခင်းစရဝင်ကစစ်စေးတဲ့ခါမှာဥပထုရဲ့အစာအိမ်မှာအစာမရှိတာဖြစ်နေရပြီးမမ်းမြနယ်ဟာဥပထုကိုပိပိရီလုံးချင်ချင်တော့လက်နေဆက်နဲ့စာနှဆောင်ကိုကိုယ်တိုင်ရခဲ့တယ်။စာတွေအောင်မှာလက်မှတ်ကိုတော့
အာအင်ချင်းနဲ့နေပြီးလူမှန်းသူမှန်းမသိဖြစ်နေတဲ့ဥပထုကိုကိုယ်တိုင်လက်မှတ်ထိုးခိုင်းနေ။ဒါကြောင့်လေဥပထုရဲ့လက်မှတ်တွေကအစိမ့်မှဖြစ်ပေမဲ့လေးလက်သာမကောင်းဖြစ်နေရပဲ။မမ်းမြနဲ့ဟာဥပထုစီကလက်မှတ်ကိုရပြီးခါမှာဥပထုကိုစာကြည့်ကန်ထဲထုတ်ပြီးတော့ခတာတယ်။ပြီးတော့ပလေးအင်စပက်တာဥပောက်စာစီမှာသွားပြီးဥပထုပြောင်းနေဆိုပြီးလူပြောက်သွားနိုင်ခဲ့တယ်။အတိလိုပြောတဲ့ခါမှာဥပဟုကအော်တယ်။ဟဲ့ဒီလိုဆိုရင်အစ်စပတ်တော်ဥပစာကြီးလိုက်လာပြီးမမ်းမြနဲ့အိမ်မှာစစ်စစ်တော့ဥပထုမတည်သေးပဲအိမ်မှာရှိနေရပေါ့။ဇာပလင်းမြောက်ကခေါင်းငိန်နေ။ဟုတ်တယ်ဥပထုကစာကြီးခန်းထဲမှာတော့ကပ်ပြီးထားတာဗျ။မမ်းမြနဲ့ဟာပထမဆုံးဥပထုကအဖို့တက်ကခနေတိုင်းမှာတန်ကြိုးနဲ့ကြည့်ထားတယ်။ဥပ္ပစာကိုတိုက်ချဖွဲ့ပြီးဥပ္ပစာလာစတဲ့ချိန်မှာဥပ္ပထုကိုစာကြည့်ခံတဲ့ဟုတ်ရွှေပြီးဥပ္ပစာမြင်မှာဆိုလို့အပြင်ကတောက်ခတ်ထားတာဗျဥပ္ပစာကစာကြည့်ခံတဲ့ခါကုန်ဖွင့်ကြည့်မယ်ဆိုပြီးတောပြက်ကလာသွားခေါ်တဲ့ခါမှာမမ်းမြနဲ့ကဥပ္ပထုကိုအိမ်ပေါ်ကနေပေါ်မှာပြန်ပြီးတောက်ခတ်ထားတယ်အဲ့ဒီခါမှာကျုပ်ကဒါဆိုရင်တော့မမ်းမြနဲ့ကအင်စပက်တာဥပ္ပစာကိုခေါင်ခေါင်အယူလုပ်ခဲ့တာပေါ့အဲ့ဒီခါမှာဇာပလင်းမြောင်ကမမ်းမြနဲ့ဟာစာကြည့်ခန်းထဲမှာသူ့ကိုယ်တိုင်လက်နေစနဲ့ရိုက်ထားတဲ့စာဆောင်ကိုမသိမ်းတော့ပဲဥပ္ပစာနဲ့ပလိတ်တမြောင်ပြခဲ့တယ်ပလိတ်တွေကဥပ္ပသူ့ကိုယ်တိုင်မိမိကိုယ်ကိုမိမိသိချောင်းချက်ဖို့ရေးထားတဲ့စာကိုယုံကြည်တော်ခဲ့တယ်ဒီလိုယုံကြည်အောင်လင်းမမ်းမြနဲ့ကပြည့်ရစင်ခဲ့တယ်ဥပ္ပစာပြသွားပြီတရနေ့နေမှာမမ်းမြနဲ့ကဥပ္ပထုကိုအလွန်ပြင်းထန်တဲ့နှလုံးဆေးတွေတိုက်ခဲ့ပုံရတယ်။အဲ့ဒီဆေးတွေဟာအစာမရှိဘဲအာအိမ်ချင်းနေနေတဲ့ဥပ္ပထုကိုသိစေတာပေါ့ဗျာ။ဥပ္ပထုသိတော့မှမမ်းမြနဲ့ဟာခေါင်းကိုယ်တိုင်မောင်းပြီးကံတော်ကြီးထဲမှာအလောင်းကိုသွားပစ်ခဲ့ပုံရတယ်။ဥပ္ပထုနောက်တစ်ချိန်ရေးလိုက်တဲ့စာဆိုပြီးစာတောင်ကိုလည်းစာတိုင်းကနေသူကိုယ်တိုင်တော်ထည့်ခဲ့တာဗျဒါကြောင့်လေဥပ္ပစာကိုတပတ်ရိုက်လို့ရသွားတာပဲဥပ္ပစာကစာတိုင်းကတေသူဥပ္ပထုရေးပို့လိုက်တဲ့ဆွေစာကိုစီရန်ဒီကလက်ရေးပါရကုန်နဲ့စေချီတော့ဥပ္ပထုရဲ့လက်မှတ်လို့သိရတယ်မမ်းမြနယ်ကိုတန်တရာလုံးဝမရှိခဲ့ဘူးကျုပ်ကတော့တေသူရဲ့လက်ဝဲဘက်လက်ကလက်သေးခရာလေးရင်လက်ရဘက်လက်ကဝဲကတန်ကျိုးနဲ့ချီလို့ပုံပဲရလေးတွေဖြစ်ပြီးတန်တရားဖြစ်ခဲ့တာဗျနောက်ပြီးတော့ဒီမို့မှာတန်တရားဖြစ်ဝဲခေါင်းနဲ့အချက်တစ်ချက်ကမမ်းမြနယ်ရဲ့ချက်စီပုံတွေကပြီးပြီးတည်တယ်လွန်နေတယ်ဒီလိုမျိုးပြီးပြီးတည်တယ်နေတာကျူတင်ချက်စီထားလို့ပဲဗျနောက်ပြီးတော့မမ်းမြနယ်ဘလုံးမညင်များပဲထောင်ချောင်းမိတော်တာကစာနာဆောင်ကိုသူကိုယ်တိုင်လက်နေဆက်မရတတ်ပါဘူးလို့ငင်းနေချပိဒါတွေကိုတက်တည်ပြဖို့လက်နေဆက်မှာမမ်းမြနွေရဲ့လက်ဖို့ရတယ်အထင်သာကြီးပြအတိလိုပြောတဲ့ခါမှာကျွန်တော်တို့ဆောင်တော်ကြောင့်များကသဘောကျသွားနဲ့ဇာပလင်းမြောက်ကိုဝိုင်းပြီးချီးမွမ်းကြတယ်